လာပြောညွှန်းတယ်ဒါလည်းကျွန်တော်အပြစ်မတွေကိုဆိုပြရတယ်ဟုတ်တယ်ဟုတ်တယ်အဲ့တော့လည်းမင်္ဂလာပြောညွှန်းနေသိရတယ်ဟုတ်တယ်နော်ဒါပေမဲ့အခုဦးစပယ်ရှင်နေရာနေပြီးတော့ဦးဆိုပြရနေပြီးတော့မင်္ဂလာပြောညွှန်းကိုရှင်းနေပါဟုတ်ကဲ့နော်ဒါကငါတို့မင်းမြန်ပြေးသွားလို့အချင်းလေးပြေးတာရှိမယ်ဟုတ်ကဲ့တကယ်ရှိခဲ့တယ်တားလေးကဘုရားကိုပြောမယ်ဟာစာသား၄မိနစ်လောက်ရှိတယ်စာတပြားတော့များတော့အဲ့တော့ပတ်စာလေးပြင်တော့ဗောလေမင်္ဂလာပြောညွှန်းဖြစ်လာတာသမိုင်းကြောင့်နေရာရန်ကောင်းတယ်ဟောတော့အရင်မင်းသမီးမထွေးလေးကအရင်ကတဲ့နေရာမှာသူ့ရဲ့နာမည်ကြီးဇလန်းကကိုဖုံးကျွယ်မပြစိမ့်မထွေးလေးကကလိုက်တာအမတာရှင်လုံးလည်းတော့ကိုဖုံးကျွယ်နဲ့မပြစိမ့်တို့အမငိုးနေတာကိုမထွေးလေးငိုးနေတာအရင်မင်းသမီးမထွေးလေးနာမည်ကြီးတော့ငိုးနေတာအောက်ကစာရေးဆရာဖြစ်တဲ့ဥက္ခဏမော်ရပြောကဆရာစာရေးဆရာကြီးဥက္ခဏကြီးပြီးတော့ဒွေးလေးခေါင်းလိုက်တာအဲ့ဒီအချိန်မှာမော်ရပြောကစာရေးဆရာကြီးဥက္ခဏကနေပြီးတော့တာမဏေ9ကျိုးရေးခဲ့ဘာလဲတော့အဲ့ဒါမှာပါတယ်တာမဏေ9ကျိုးကအရှိကိုရှောက်ပါလို့နောက်ကိုပြောလိုက်ရင်တကုန်းကရှိုးကုန်းအဖေရလေးကိုမြင်စာပလို့ရီပါပိုက်ပါလို့ဒီလိုတော့သွားတယ်အဲ့လိုသွားတော့ဥစ္စာကိုသူတိတ်လာဆရာခန့်ဘုံကပြောဆရာခန့်ကတနေ့ကျတော့ရန်ကုန်ဆေးလာပြီးတော့ဂီတတုတ်တွေစေဖို့တည့်အိမ်မှာဝင်တဲတဲ့အချိန်စကားစပ်ပြီးနေတဲ့ဒါလေးကိုငါတို့ဓာတ်ပြားရေးကောင်းမလားကိုယ်ကောင်းမလားဆိုတော့အဲ့ဒီအချိန်မှာဂီတတုတ်တွေစေဖို့တည့်ရတယ်အုံတော်ရွေးပြတာဟာကောင်းလာတော့ဆရာရဲ့ဒါကိုကျွန်တော်တို့တမိုင်းတွေ့တော့အလှူတွေမှာထားခဲ့ရမှာပဲဆိုပြီးတော့မော်ရမျိုးဥက္ခရဲ့စေဖို့တည့်ရတယ်ပြီးတော့ပုံရတိုင်းညာကိုအကုန်ကြီးတောင်းပြီးတော့ဒီတချင်းကိုဓာတ်ပြသွင်းခဲ့မောင်ရဦးလက်ခတ်နော်အဲ့ဒါပြဿနာတက်တာဗမာပေါ်တက်တယ်ဆိုတော့ဓာတ်ပြသွင်းကနေကြမှာပဲပြဿနာတက်ဒီဝတ်စင်းတယ်လို့ရှာမရတာကျွန်တော်တို့ကိုယ်စပယ်ရှယ်ကိုတော့ခေါ်ပါဆရာကြီးဆိုပြကိုယ်စပယ်ရှယ်ရလဲပွဲတွေရတော့အသားအောက်ဘက်ခွန်းနဲ့ချက်ပြင်းနဲ့တိုက်တဲ့အသားဓာတ်ပြတော့မတ်စရာကြီးပဲသူကအဲ့မှာပြောစစ်ပေးခဲ့ဥစ္စာပဲရှယ်ကြီးကျမဆင်းနေပါနော်တော့နေနေတာပါပါလေကျွန်တော်လည်းဥစ္စာပဲရှယ်လို့အကောင်တော့အုပ်ဖို့တဲ့ကြောက်ပြင်းနဲ့တိုက်တဲ့အကောင်တော့ပေါ်ရပါပဲဇာဘူးဒီရုံရောက်တာဆိုကဘယ်ဝိစုဖြစ်တယ်လေကရာဒီလေတော့ဒီကျွေပြုတ်ရတဲ့ပုံတော့အခါလက်ပြတူရီရစီကြမောပမာနိုင်တယ်ကွာရှူညာရောက်ကျွေတဲ့အခါနေရခါတော့ဘူအကောင်ကမနေကြတယ်ဘာစီညာကိုယ်နေရာမှာကြောင်းကြတယ်နော်ကြောင်းရည်လေရငယ်ပြိုအိုးလေရငယ်ပြိုအရာကတော့ချမ်းမို့ဆောက်ကားစိုးကိုတို့ရှိပြီလေနေရ
ရတော့ဘာလို့လဲတော့လေခါချက်တော့ဘုံကြတာထားမိုးချတယ်ဆိုဆိုဆိုအဲ့ဒါရှင်ရမင်းရှင်ရမင်းစေကြောနေတာတခေါ်နေစေကောတာနေ
မိငါသာသာနေရအောင်မင်္ဂလာလာဝမ်းရစီဆွေးချမ်းနေသူသကေယမကြီးရဲ့အဝင်းကိုရဲ့တကြည့်နော်မပြောပါဘူးတော်တော်ကောင်းတယ်ကျွန်တော်